မင်္ဂလာပါဗျာကျွန်တော်တို့ဒီဇိုင်းအင်တာတိမတ်ချိုင်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဘုရားပထိုးစီရရှိမှာရှင်သေယုတ်တွေဘာကြောင့်တည်ထားကြတယ်လဲရှင်သေယုတ်တွေရဲ့အဓိပ္ပာယ်ကတော့ဘာတွေကိုဖော်ပြနေတယ်လဲဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဘုရားဘာသာမြန်မာလူမျိုးများအနေဖြင့်ဘုရားစီရီဘုရားသာသနာ့အဆောက်အအုံများတွင်တွေ့ရသောရှင်သေးရုပ်ကြီးများနှင့်ပတ်သက်၍အယူအဆများကွဲပြားလျက်ရှိပါ၏။များသောအားဖြင့်တိဟိုရာဇဝင်တွင်ပါရှိသောရှင်သေးကြီး၏တာဖြစ်သူတိဟဘာဟုမင်းသားအကြောင်းကိုပြောဆိုတတ်ကြ၏။တိဟဘာဟုမင်းသားအကြောင်းကိုကြီးသေးလေးထက်ပြင်ဆရာတော်ကြီးသည်ဗရိယဗရောသင်ရုဝန္တံခေါ်သောမဟာဝန္တဘက်ကိုမဟာဝန်အဖြစ်ဘာသာပြန်ဆိုတော်မူခဲ့ပါသည်။အဆိုပါမဟာဝင်တွင်ဖျားဖြစ်တော်မူခင်နှစ်ပေါင်းတရားခန့်ကဝင်ကတိုင်းကိုအဆိုးတော်မူသောဝင်ကရစ်မင်းကြီးသည်ကေတရီအမည်ရှိသောသမီးတော်တစ်ပါးထွန်းကားခဲ့ပါသည်ကေတရီမင်းသမီးသည်တနာယာကလွန်စွာမှပြင်းပြပြီးနန်းတော်တွင်ရှိပုရိသယောက်ျားမှန်သမျှနှင့်မလွတ်တမ်းဖောက်ပြားခဲ့ပေ၏ဖခင်ပင်ကြီးသည်သမီးတော်ကေတရီ၏ဖောက်ပြားမှုများကိုအရှက်ရပြီးရာဇအိန္ဒြေထိခိုက်နိုင်သောကြောင့်နန်းတော်တွင်မထားတော့ဘဲမြန်အယံသို့ပြင်းနေတဲ့နှစ်ထုတ်လိုက်ပြီ။ဘယင်သမီးတော်ကေတရီမင်းသမီးလည်းနန်းတော်မှထွက်လာကားခဲ့ပြီးလာနာတိုင်းတောအုပ်ကြီးတစ်ခုထဲကိုရောက်ရှိလာပါတယ်။တောအုပ်အလဲတွင်ရှိသောဂူကြီးတစ်လုံးတွင်ဝင်ရောက်နေထိုင်ရင်းရှင်သေးကြီးတစ်ကောင်နှင့်တွေ့ကာတနာယာကရမှတ်ပြင်းထန်သောကေတရီမင်းသမီးကရှင်သေးကြီးနှင့်ရင်ပါကတနာကြုံပြီးပေါင်းသင်းနေထိုင်လာခဲ့ပါ၏။ကြာမြင့်သောအခါ၌တားယောက်ျားလေးတိဟဘာဟုနှင့်သမီးတော်တိဟတီဝလီတို့အမွှာကလေးနှစ်ယောက်ကိုမွေးဖွားလိုက်ပါတယ်။တားဖြစ်သူတိဟဘာဟုအရွယ်ရောက်လာသောအခါဖခင်ဖြစ်သူမှာလူစင်စစ်မဟုတ်ဘဲဒေါ်ရိုင်းရိစံချင်းသေးကြီးဖြစ်နေသောကြောင့်လွန်စွာမျှအရှက်ရမိပါတယ်။တနေ့တွင်ချင်းသေးကြီးအစာရှာသောနေ့ခိုင်ဂူဝတွင်ပိတ်ဆို့ထားသောကြောက်ဖြာများကိုတွန်းဖယ်ဖွင့်လည်ပြီးမိခင်အားညာဘက်ပခုံးနှမဖြစ်သူအားဘဲဘက်ပခုံးတွင်ထမ်းပြီးထွက်ပြေးလွတ်မြောက်ခဲ့ပါသည်။တိဟဘာဟုဤမိခင်နေရဖြစ်သောအဝင်ကတိုင်းပြည်ဘက်သို့ဥတီပြေးလာကြကတိုင်းစုံနယ်ပြားရှိပစ္စံတဲ့ရွာလေးကိုရောက်ရှိလာပါသည်။ထိုရွာတွင်မိခင်ဖြစ်သူဂေတရီမင်းသမီးမောင်ဝမ်းခွဲတော်ဆက်သောစစ်သူကြီးအနုရခနှင့်တွေ့ဆုံမိကြပါသည်။စစ်သူကြီးကလည်းနှမတော်နှင့်တူတော်သူတိဟဘာဟုမောင်နှမအားခေါင်းမွန်စွာကြွေမွေးဆောက်ရှောင်ထားပါ၏။တော်ရဲတွင်ကြံခဲ့သောချင်းသိမ့်ကြီးသည်အစားရှာရမှပြန်လာပြီးဂူထဲသို့ပြောင်းသောအခါဇနီးနှင့်သားသမီးများကိုမတွေ့ရသောကြောင့်စိုးရိမ်ပူပန်စွာနေရအနှံ့သို့လိုက်ရှာနေတော်၏။ရှာဖွေရင်းဖြင့်ကြီးရများအထိဝင်ရောက်လာကရွာထဲသို့ချင်းသိမ့်ကြီးဝင်ရောက်လာသည်ဖြင့်ရွာသူရွာသားများကထိတ်လန့်ကြောက်ရွံ့စွာထွက်ပြေးကြလေ၏။ချင်းသိမ့်ကြီးကလည်းဇနီးနှင့်သားသမီးများကိုမတွေ့ရတော့သောကြောင့်ဒေါသထွက်ပြီးလူနေအိမ်များကိုမြင်မြင်သမျှဖျက်ဆီးပစ်လေ၏။သူတရင်ကိုမင်းကြီးကြားသိသွားပြီးရွာထဲသို့ဝင်ရောက်ဆိုးသွမ်းတောင်းကျမ်းနေသောချင်းစင်ကြီးအားနှိမ်နှင်းပေးမိသူရှိပါကအသည်ပြားတထောင်ချင်းမြင်မှုဟုကြီးညာမောင်းခတ်လေ။ထို့သောကြီးညာမောင်းခတ်တော်လည်းပြစ်ခတ်ဖန်စီနှိမ်နှင်းပေးဝန်သူတဦးတယောက်မှထွက်ပေါ်မလာခဲ့ပေ။အဆိုပါတရင်ကိုတိဟဘာဟုမင်းသားကြားသောအခါသူကိုယ်တိုင်သွားရောက်နှိမ်နှင်းမိဟုဝန်ခံပြီးတောထဲသို့ဝင်ရောက်ခဲ့လေ။ရှင်သေးကြီးကတားပြစ်သူကိုပြန်တွေ့လိုက်ရသောကြောင့်ဝမ်းသာသွားပါ၏တားပြစ်သူကသူ့ဟာတက်ဖြက်ရလာသည်ကိုကမသိပေတရားဘာဟုမင်းသားသည်ရှင်သေးကြီးအားလေးပြင်ခွင်းကနှိမ်နှင်းတက်ဖြက်လိုက်လေ၏ထိုချိန်တွင်ဘိုးတော်ဖြစ်သောဝင်းကရစ်မင်းကြီးလည်းနှက်ရွာဆံလွန်တော်မူသောကြောင့်ကြား၍မူမတ်များကရေစွမ်းတတိနှင့်ပြည်စုံသောတိဟဘာဟုမင်းသားအားနင်းပြူရန်တောင်းပန်ကြလေ၏တနာယာကကြီးသောမိခင်ဖြစ်သူကေတရီမင်းသမီးကမောင်ဝမ်းခွဲတော်ဆက်သူစစ်သူကြီးအနုရခနှင့်ပေါင်းဖက်မိကြပြန်၏တိဟဘာဟုမင်းသားသည်ထီးနန်းနှင့်တိုင်းပြည်အားစစ်သူကြီးအနုရခလက်သို့လွှဲပြောင်းပြီးမင်းပြုစေခဲ့၏သူအနေနဲ့ကနောက်လိုက်နောက်ပါများကိုစုယုံခေါ်ဆောင်ပြီးသူ၏မွေးဖွားရာဖြစ်သောလာနာတိုင်တော့အုပ်ထဲတွင်ရှင်လင်းတုတ်တင်ကဖခင်ဖြစ်သူချင်းသေးကြီးကိုအဦးထားပြီးတိဟပုရမြို့ကိုတည်တော်မူခဲ့လေ၏တရားဘာဝမင်းသားသည်သူဖခင်ရတက်မိပြီးနောင်တရကဖခင်ဖြစ်သူချင်းသိကြီးနေခဲ့သောကူအားအုပ်ပြုပြီးမြို့တီခဲ့ခြင်းဖြစ်လေ။ဘုရားစီရီရှိတိုင်းတီထားကိုးကွယ်ခြင်းမဟုတ်ပေ
Mahayasin utu male, tuba genchide yodu a gokoyan, pia zeri mia shedwin di tajao, temi yusa jemma, mahayundo a yu saji, chibi. Gone masando ahidrizan chinde yodu mia a, tia bao mina, gokoyan laye gokoyan mobi. Pia zeri mia shedwin, chinde yu mia tulu chine pata yu, gongbong ke amara bura mio nandi, semjuji boro mediaji letanai, pria de yadwe, neda su ladawa, Georgia, Tinshake, though, Sierra Jidaba, Shigevai. Wandavi Lingara, Mahadama Raza Didaza, Guru, Birthday Donna Tapi, and Buzojin Kayado, Jesus, she Monami, Sierra Piagia, Sierra Piagi, the Tiha Bahu, Yushidumia, Gomo, so Niko Kevai. To you, Sadi, Mayunja, Tati, to the Indian, Janka, Yasa Gule, Yita Kevai. Yana Webio, a thing young comma, Jacan could the Allah, did the Union Jungle, don't bone the Jew, don't bone eight on Jamiare, did the show cha, yida, kebe. Jesu Jimonam is Sierra Piajiga, Piazzi mia shidue, Chindi Yudumia, Didaji, a Piemango, Puesu, yida, kebe. Ataba Pobiagedo, a young Yamiaga, Emadama Yudi Mashibi, Dodole, Lumia no Piadre, a bioca, Mianibi, and a beauty. Korma Miasa Pia Longlia to Mira Siente Puama Sabi, Piari Kangedi Nasset Libo Apido Muya, Peruma, Miasa Piasin Letter Dodue, Korma Miasa Pia Alongodi, Gaitraza Chindi Mimboa do Yapsi Gevare, Teni Doka, Alongo Chindi Mindi Do Tedu Sasha Tose, Do a Ledania Nai, Peruma Miasa Piasin di Nirota, the Maba, Winsa Nidigo, Yotia Pudu Layavare. Chende Mindi, Lunsa Mia, Giu Ayo Shido, Payagomo Ayo Gulia, let that chin, Pidi Zo Hompian Quenya Bello, Asasha Maduarobe, Piashiri, Jodi Wadua, Buso Siga Kelly. Paruma Misa Piashindi, Nirorat Mabama, Taramudoka, Quenya Bello, Asamasabe, Gino Dra Tatan Sabi, Wedua Siga Nido Chende me are dreaming Yavi. Nongkanga Gedubi, Piasinse, Egan Piladahu. ญาติสกาญาติจารอมุเกบายโทโทพะยาอะลองชินเตมิงโกอจองปิบีน้องเขลุญญาติพะยาปะโทสิริโรอาภูมิยอกรอยันยาศิลาจาดออะคาอะลองโนชินเตมิงจีเกดูอตุยูบีพะยาศิลอาซูซูเนเนยงยงจีจีตระเตยาทัตตันสวาภิเลเลซาซาภูมิยอสิกะกุกเวจาเซยชินเตยุมญาติทาเกจองโกมงไดเมเสียรอจีกายีญญุพ้วซอเกบูบาย อีอเดบเบกาล้นซ้อมมาปิส่งลาอยู่มั่นกั่นจองพุทธบรรดาตรุษินโนอเนภิมัตตาตินบายทุจาตอฉินเตยุตุเมียแลชินีเปดิสิงไกญิวสุตองปิชวยซีรีรอดองลีดองတွင်ฉินเตลีกองยันทาดอแลเอ็งกาท้องศีฉินเตมาปะเซ็บเปลี่ยชินีมีดีตั่วจาตะกองเตปะเซ็บเปยะดีโกกามะติเป လောကီပညာလက်စားသူများအနေဖြင့်မကြာခဏအတိတ်တန်ပြုဆုတောင်းဆုယူပြုကြသည်လေတွေ့ရှိရ၏အိန္ဒိယနိုင်ငံတွင်ရှင်လူအမြတ်ဆောင်ထင်းအပ်သောကိုကျင့်တရားများကိုကြောက်ပြကြောက်တံများပေါ်တွင်ရေးသားထွန်းထူ၍အတောကမင်းကြီးသည်နိုင်ငံအနှံ့စိုက်ထူခဲ့ပေ၏ရှေးဟောင်းသူဒေသနာမှာတူဖို့တွေ့ရှိရာတွင်ကြောက်တိုင်ထိနှိုက်လေဆံမွေးတစ်ဖွာဖွာချင်းသေးယုတ်ကြီးများကိုပြီးပြီးပြင်းပြင်းတွေ့ခဲ့ကြပေ၏ ပကံရှိစီကုန်ဖျားအပြန်တတိုင်းမုတ်ကြီးလေးမုတ်ရှိရာမြောက်ဘက်မုတ်တိုင်းမှာအပါကျန်သုံးမျက်နှာမှာအရှိပဲတောင်ပန်အနောက်ဘက်တို့တွင်အမြင့်30ပေးရှိချင်းသေးကြီး၂ကောင်းစီရှိပေ၏မြောက်ဘက်အပြင်ရန်တတိုင်းမုတ်၏ဝဲရာတွင်ချင်းသေးကြီးမရှိပဲမြောက်ဘက်စောင်းတန်းဟောင်းထေမြစ်ကမ်းဘေးတွင်မူလကချင်းသေးကြီး၂ကောင်းရှိခဲ့ရာယခုချင်းသေးကြီး၁ကောင်းသာရှိနေပေတော်၏ချင်းသေးရုံမှာအင်္ဂလိပ်ဖြင
င်းမြေတိုင်းပေါ်လွင်အောင်ထုတ်စင်တရုပ်ဖော်ထားသည်မှာလွန်စွာလက်ရမြောက်လာပြီ။တက္ကရာ666ခုနှစ်တွင်ဘုရားရှင်မြတ်တော်အရာရှင်ကြီးနောင်သုံးဦးသည်သာသနာတော်ကိုကြီးညိုလင်းစားမြတ်နိုးကြသဖြင့်ဘုရားပထိုးဂုစေရီများတည်ထားကောကွယ်ခဲ့ပါသည်။နောင်ဘုရားမြို့တွင်ဘုရားချမ်းသာကြီးဘုရားဒိန်တော်ရဘုရားပကံမြော်ဘုရားစသည်ဖြင့်အပြင်တောင်နယ်များကိုထွင်းဖောက်ထုလုပ်ကိုးကွယ်ခဲ့ကြပါသည်မခရသမိုင်းဝင်နေနေကြောက်ဆဲခိုင်စင်ကူမြို့နယ်အတွင်းမှကြီးမာသည့်ချင်းတိကြီးနှကောင်မှလည်းထူချာထင်ရှားသည့်မခရချင်းတိကြီးနှကောင်ဖြစ်ပေ၏
ချက်စသားမေး၏ကောင်းမှုတော်ဖြစ်သောပကံရွှေစည်းကိုစေတော်ကြီး၏အင်္ဂါတော်တွင်တရားမင်းသည်ပယံကြီးအယောင်ဆောင်ဖြင့်ချင်းတယုတ်တို့ထုလုပ်ပေးခဲ့တယ်လို့ဆိုပါတယ်တက္ကရာ963ခုနှစ်တွင်အင်းဝထီနန်းကိုစိုးစံသောပထမမင်းကောင်းမင်းကြီးသည်ရွှေစည်းကုန်းဘုရားသို့ဘုရားဘူးတွားရောက်ခဲ့ဟာအရှိတောင်းတော်သို့ရောက်စဉ်တရားမင်းထုလုပ်ပေးခဲ့သောချင်းတယုတ်တို့ကြီးများသည်နာပါဦးတည်ထောင်၍အမည်ချီလျက်မြို့စယုတ်ပြုဤဟုဆိုပါれဆိုလိုသည်ကတက်မဲ့အင်္ဂရိယုတ်တို့သည်အသက်ရှိသောချင်းသည်လှုပ်ရှားဟန်ဖြင့်မြို့တူးစွာကြိုဆိုခဲ့သည်လို့ရှင်းဟောင်းမှတ်တမ်းတွေမှာဖော်ပြပါရှိပါ၏အများသိကြသောတိဟပါဟုမင်းသားအကြောင်းကညာနာဝိပယုညာမရှိသောသူအတွေးကောမရှိသောသူတို့၏ယူဆချက်အတွေးကောမရှိသောသူများ၏ယုံကြည်ချက်သာဖြစ်ပေ၏မုံတိုင်းပင်ဆရာတော်၏အတိတ်ပင်ကပြည့်ပြည့်စုံသည့်ဖြစ်၍မုံတိုင်းပင်ဆရာတော်၏ဖြစ်ရချက်တိုင်းဗုဒ္ဓဘာသာတော်စင်တို့အနေဖြင့်မှတ်သားသင်ပေ၏ကျွန်တော်ဗုဒ္ဓဘာသာဝင်တော်စင်တို့အနေဖြင့်လည်းချင့်သင်မင်းကဲ့သို့မတုံမလုံးတည်ကြည်သောစိတ်ဓာတ်ဖြင့်ဘုရားကောင်းမအယုံပြုကကြီးညိုတင်းတယ်လို့ဆိုတဲ့အကြောင်းကိုတင်ဆက်ရင်ဘုရားဇေဒီပထိုးတို့ရှိတွင်ချင်းသိရုပ်တူများတည်ထားခြင်းအကြောင်းကိုတင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်ဗျအားလုံးကိုကျေးဇူးတင်ပါတယ်